အခွင့်အလမ်းတီဗီကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခါမှာတော့ဆောင်းမရှင်ဦးအောင်တန်းရေးသားထားတဲ့မီးဖွားခွင့်ရက်အတွက်ခွင့်ပြုရမယ့်ငွေကြေးဆိုတဲ့ကောင်းစဉ်နဲ့ဆောင်းမလေးတစ်ပုဒ်ကိုပြပြပေးကြပါရစေ။ခန်းစားခွင့်ရှိမှုကတော့ခွင့်ရက်နဲ့အလုပ်ပရက်အပ်ဥပဒေအရစေလက်မှတ်ခွင့်ရက်ကိုအလုပ်သမားအားသက်ဆိုင်ရာအခကြေးငွေနဲ့ဖြစ်စေ၊လစာငွေနဲ့ဖြစ်စေခန်းစားခွင့်ပြုပါသည်။အဥပဒေပါအခြားခွင့်ရနှင့်ပိတ်ရက်များတို့အတွက်ခံစားခွင့်ပြုရမည့်ငွေကြေးကိုမြေကဲ့သို့တွက်ချက်ရမည်ဟုဤဥပဒေတွင်ပြဋ္ဌာန်းထားတော်လဲမီးဖွားခွင့်ရအတွက်တစုံတရာဖော်ပြထားခြင်းမရှိပါဘူး။အဥပဒေတွင်ဤခွင့်ရကိုမြေတိငွေကြေးဖြင့်ခံစားခွင့်ပြုရမည်ဟုဖော်ပြရာတွင်စေလက်မှတ်ခွင့်ရအတွက်ဖော်ပြသည့်အချက်နှင့်တူညီနေပါသည်။ဒါကြောင့်မလို့စေလက်မှတ်ခွင့်ရအတွက်ငွေကြေးတွက်ချက်သည့်ဤလမ်းများနှင့်အညီမီးဖွားခွင့်အတွက်ကိုပြောပြပေးခြင်းပါသည်။လာစာအလုပ်သမားများခံစားရမယ့်ငွေကြေးကတော့လာစာပေးချေသည့်ရက်အတွက်ပေးမြဲလာစာကိုပေးချေပါကသက်ဆိုင်ရာလာစာဖြင့်ခွင့်ပြုရာရောက်သဖြင့်ထိုအတိုင်းပေးချေနိုင်ပါသည်။အကယ်၍တိကျကာလအပိုင်းခြားတစ်ရက်အတွက်ပေးရန်လိုအပ်ပါကခွင့်တစ်ရက်အတွက်ဦးစီးဌာန၏20ရက်6လ1981ခုနှစ်ရက်စွဲဖြင့်ထုတ်ပြန်သည့်အမှားစာအရစေလက်မှတ်ခွင့်ရကိစ္စအလုံးကဖော်ပြထားသည့်လာစာငွေ၏ညီမျှသောတစ်ရက်အတွက်နှုန်းဖြင့်တွက်ချက်ခံစားခွင့်ပြုရပါသည်စေလက်မှတ်ခွင့်ရအတွက်တွက်ရမည့်နည်းလမ်းဖြစ်သောခွင့်ရမတိုင်မီတစ်ဆက်တည်းဖြစ်သောရက်ပေါင်း30အတွင်းရရှိတဲ့လုပ်ခစုစုပေါင်းကိုအမှန်တကယ်အလုပ်လုပ်ကိုင်ခဲ့သည့်အလုပ်စင်းရက်ပေါင်းဖြင့်စား၍ရရှိသောလုပ်ခနှုန်းဖြင့်တွက်ချက်ရန်ဖြစ်ပါသည်ဤနည်းမှာအထက်ပိုက်တွင်ဖော်ပြထားသည့်အတိုင်းပင်ဖြစ်ကြောင်းတွေ့ရပါသည်နောက်တစ်ခုကတော့နေစားအလုပ်သမားများခံစားရမည့်ငွေကြေးခွင့်ခံစားသည့်ရက်မတိုင်မီရက်30အတွင်းနေစားလုပ်ခနှုန်းအပြောင်းလဲရှိရင်ခွင့်ရက်မတိုင်မီအနည်းဆုံးရက်တွင်ရရှိသည့်နေစားလုပ်ခနှုန်းဖြင့်တွက်ချက်ခံစားခွင့်ပြုရပါသည်ခွင့်ခံစားသည့်ရက်မတိုင်မီရက်30အတွင်းနေစားလုပ်ခနှုန်းအပြောင်းလဲမရှိရင်နေစားလုပ်ခနှုန်းဖြင့်တွက်ချက်ခံစားခွင့်ပြုရပါသည်ပုတ်ပြတ်အလုပ်သမားများခံစားရမယ့်ငွေကြေးကတော့ခွင့်ခံစားသည့်ရက်မတိုင်မီတစ်ဆက်တည်းဖြစ်သောရက်30အတွင်းရရှိတဲ့လုပ်ခစုစုပေါင်းကိုအမှန်တကယ်အလုပ်လုပ်ကိုင်ခဲ့သည့်အလုပ်စင်းရက်ပေါင်းဖြင့်စား၍ရရှိသောတစ်ရက်ပြန်မြလုပ်ခနှုန်းဖြင့်တွက်ချက်ရပါသည်အခုပြပြပေးထားတဲ့အကြောင်းအရာလေးကတော့မီးဖွားခွင့်ရက်အတွက်ခွင့်ပြုရမည့်ငွေကြေးဆိုတဲ့ခေါင်းစဉ်နဲ့စောင်းမလေးကိုပြပြပေးထားတာပဲဖြစ်ပါတယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်